မင်္ဂလာပါခင်ဗျာမြန်မာရဲ့ဇန်နဝါရီလ13ရက်နေ့လည်12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ကျော်စရာမြန်မာအာဏာသိမ်းစစ်ကောင်းဆောင်ဒဝယ်မြို့ကိုရောက်နေပြီးလုံခြုံရေးတင်းကျပ်ထားတဲ့တဲ့မတူပေကိုတက်လာတဲ့စစ်ရင်တန်းခုံးလို့တော်အမျိုးသားဥယျာဉ်အတွင်းမှာရှိတဲ့လမ်းဘေးတစ်ပင်တွေကိုမီးရှို့ပြီးစစ်ကြောင်းတက်လာတဲ့တဲ့ကြေးရွာနီးကပ်လာတဲ့စစ်ကောင်စီစစ်ကြောင်းကိုတရက်ကံမ PDF မိုင်းဆွဲတိုက်ခိုက်တဲ့တဲ့နဲ့နှစ်ဖက်တင်းမာနေတဲ့ယူကရိန်းရေးကိုရုရှားနဲ့အမေရိကန်တို့ဆက်လက်ဆွေးနွေးတဲ့တဲ့အစရှိတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ထဝယ်မြို့ကိုရောက်နေပြီလို့သတင်းတွေထွက်ပေါ်ပြီးလုံခြုံရေးတင်းကျပ်ထားတဲ့တဲ့နဲ့စားလိုက်ချင်ပါတယ်။အာဏာသိမ်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အပါအဝင်29ဦးဟာဒီကနေ့ဇန်နဝါရီလ13ရက်နေ့မှာထဝယ်မြို့ကိုရောက်လာနေကြောင်းသတင်းတွေထွက်ပေါ်နေပြီးတမျိုးလုံးကိုလုံခြုံရေးတင်းကျပ်ချထားတယ်လို့ထဝယ်မြို့ကနေထံကနေသိရပါတယ်။တဝယ်မြို့ကန်တူကမင်းအောင်လှိုင်ရဲ့အဖွဲ့တဝယ်မြို့ကိုဒီကနေ့မနက်မှာရောက်နေပြီလို့ကြားတယ်။ဘာလာလုတ်တယ်ဘယ်သွားမယ်ဆိုတာတော့တိကျကျမသိရသေးဘူး။လုံခြုံရေးတွေတော့တမျိုးလုံးကိုတင်းကျပ်ချထားတာတွေ့ရတယ်လို့ပြောပါရယ်။အာဏာသိမ်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာတဝယ်မြို့မှာရှိတဲ့လောကမာရဇင်ဘုရားကြီးကိုသွားရောက်ဖို့ရှိနေကြောင်းသတင်းတွေထွက်ပေါ်နေခဲ့ပေမဲ့တိကျအတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။အဲ့ဒီခီးစဉ်မှာကာကွယ်ရေးဦးစီးချုပ်ရေးဗိုလ်ချုပ်ကြီးမူအောင်ပညာရေးဝန်ကြီးဒေါက်တာညွန့်ဖေပို့ဆက်ဝန်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းကျန်းမာရေးဒုဝန်ကြီးဒေါက်တာအေထွန်းစစ်ကောင်စီအဖွဲ့ဝင်ဖြစ်တဲ့ဗရိုမန်းကြီးမောင်စတဲ့အဖွဲ့ဝင်တွေပါဝင်တယ်လို့လည်းထဝယ်မြို့ကနေထံကနေသိရပါဗျ။မတူဘီကိုတက်လာနေတဲ့စစ်ရင်တန်းခုံးလို့တော်မြို့သားဥယျာဉ်အတွင်းမှာရှိတဲ့လမ်းဘေးတစ်ပင်တွေကိုမီးရှို့ပြီးမှစစ်ကြောင်းတက်လာတဲ့တဲ့နဲ့ဆက်ချင်ပါတယ်။ကြီးမီနယ်မင်းတပ်မျိုးကမတူဘီကိုထွက်ခွာလာတဲ့တန်းချက်ကကားနစီအပါဝင်စစ်ရင်တန်း83စီကို CDF မင်းတပ်အဖွဲ့ကအချိန်ချင်းကြားဖြတ်တိုက်ခိုက်ခဲ့တာကြောင့်စစ်ရေးအတာစီရယူဖို့ခေါင်းထုတ်တော်မျိုးသားဥယျာဉ်အတွင်းလမ်းတစ်လျှောက်မှာရှိတဲ့တောတွေမြက်ခင်းတွေတစ်ပင်တွေကိုလက်လွတ်စပယ်မီးရှို့သွားကြတယ်လို့မင်းတပ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြောပါတယ်။စစ်ရင်တန်းကို CDF မင်းတပ်အဖွဲ့တွေကအချိန်ချင်းကြားဖြတ်တိုက်တော့စစ်တပ်ကလည်းလမ်းတစ်လျှောက်မှာရှိတဲ့ရွာတွေအိမ်တွေကိုလက်နက်ကြီးတွေနဲ့ပစ်ပြီးမှတက်လာကြတယ်။စစ်ရင်တန်းမှာပါလာတဲ့ရှေ့ပြေးအယောက်30လောက်ကချီတက်ရင်းလမ်းတစ်လျှောက်မှာရှိတဲ့တောအုပ်တွေမြက်ခင်းတစ်ပင်တွေကိုလက်လွတ်စပယ်မီးရှို့သွားကြတယ်လို့လည်းသတင်းမြစ်တူကပြောပါတယ်။စတကမီးရှို့လိုက်တဲ့တောအုပ်တစ်ပင်တွေဟာအာဆီယံအမွေနှစ်ဥယျာဉ်ဖြစ်သတ်မှတ်ထားတဲ့ခေါင်းထုတ်တဘာဝကျိုးဝိုင်းဧရိယာအတွင်းဖြစ်ပြီးတဘာဝတစ်တောတွေအကြီးအကျယ်ပျက်စီးစေခဲ့လို့လည်းဒေသခံတွေထံကသိရပါဗျ။နမ္မတော်မြို့သားဥယျာဉ်တဘာဝထင်းသိမ်းနေမြေဟာချင်းပြည်နယ်ကံပက်လက်မင်းတပ်မတူပြည်မြို့နယ်များအတွင်းမှာတည်ရှိပြီးအရှိတောင်အာရှမှာအမြင့်ဆုံးမြေသားတောင်ဖြစ်ပါတယ်ခင်ဗျာ။ကျေးရွာနီးကပ်လာတဲ့စစ်ကောင်စီစစ်ကြောင်းကိုတရက်ကံမ PDF မိုင်းဆွဲတိုက်ခိုက်တဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်။တရက်ခရိုင်တွင်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီစစ်ကြောင်းကိုတရက်ကံမှကာကွယ်ပူပေါင်းအဖွဲ့ကမိုင်းဆွဲတိုက်ခိုက်ခဲ့ရမှာထိခိုက်ဒေဆုံးမှုတွေရှိတယ်လို့ပူပေါင်းအဖွဲ့ကသတင်းထုတ်ပြန်ပါတယ်။မကွေတိုင်းတရက်ခရိုင်မင်းတို့မြို့နယ်ရောတံမူလကျေးရွာနီးကိုထိုးလာတဲ့စစ်ကောင်စီစစ်ကြောင်းကိုတရက်ကံမှပူပေါင်း PDF အဖွဲ့ကဇန်နဝါရီလ17ရက်နေ့မနက်9နာရီအချိန်ကမှမိုင်းဆွဲတိုက်ခိုက်ခဲ့တာပါ။ဆရာနာရှင်စန့်ကျင်သူတွေဒီမိုကရေစီတက်ကြွလှုပ်ရှားသူတွေနဲ့ PDF တပ်ဖွဲ့ဝင်တွေကိုရှာဖွေဖမ်းဆီးဖို့တက်ဖြတ်လာတဲ့စစ်ကောင်စီစစ်ကြောင်းကအဖွဲ့ဝင်12ဦးကအသင့်ပြင်ဆင်ထားတဲ့မိုင်းခွဲအလယ်ရောက်မှမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ PDF အဖွဲ့ကပြောပါတယ်။ထိထိမိမိဆွဲလိုက်တာ12ယောက်လုံးလဲသွားတယ်၊10ယောက်လောက်ပြန်မထနိုင်ဘူး၊နှစ်ဖက်အပြန်အလှန်ပြစ်ကြပြီးသူတို့ဝရုံးသုံးကားထွက်ပြေးကြတယ်လို့ PDF တာဝန်ရှိသူတူကပြောပါတယ်။နှစ်ဖက်အပြန်အလှန်ပြစ်ခတ်မှုတနိုင်နီးပါးကြာခဲ့ပြီးတရက်ကံမပူပေါင်း PDF အဖွဲ့ကအထူးကြိုက်မရှိစုတ်ခွာနိုင်ခဲ့လို့သိရပါဗျ။မင်းတို့မျိုးနဲ့ကံမမျိုးဟာဌာနေစစ်တပ်အထိုင်မရှိဘဲစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းတရက်မျိုးကအမှတ်စနစ်ကာကွယ်ရေးပစ္စည်းဆက်ယုံကပ္ပစာတပ်ကလာရောက်လုံခြုံရေးတာဝန်ယူနေကြတာဖြစ်ပါတယ်။ယခုမိုင်းဆွဲတိုက်ခိုက်တဲ့ဖြစ်စဉ်ဟာမင်းတို့မျိုးနဲ့အတွင်းပထမဆုံးအကြိမ်ဖြစ်ပြီးဒေသခံတွေထိတ်လန့်နေကြတယ်လို့သိရပါဗျ။သူတို့ဖြင့်စစ်ကောင်စီတပ်ကဒေသခံပြည်သူတွေကိုပေါ်တာဆွဲကာလူသားတိုင်းဖြစ်လုပ်မယ်လို့သတင်းတွေထွက်ပေါ်နေတာကြောင့်ညနေဆောင်မှာတော့အပြင်မထွက်ရဲကြပဲဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။နှစ်ဖက်တင်းမာနေတဲ့ယူကရိန်းအရေးကိုရုရှားနဲ့အမေရိကန်တို့ဆက်လက်ဆွေးနွေးမယ်ဆိုတဲ့နိုင်ငံတကာသတင်းကိုလည်းတင်ဆက်ပေးကြပါမယ်။ရှုသားရအောင်ပါ။တင်းမာမှုတွေမြင့်တက်နေပေမဲ့ထိတ်တက်ရင်ဆိုင်တွေ့မဲ့အဖြစ်အထိမရောက်ရှိအောင်ထိန်းထားဖို့နှစ်ဖက်စလုံးကသဘောတူညီထားသလိုယူကရိန်းကိုကျူးကျော်ဖို့အစီအစဉ်မရှိဘူးလို့တနင်္လာနေ့ကတင်းမာတဲ့ဆွေးနွေးပွဲအတွင်းရုရှားကအမေရိကန်ကိုပြောကြားခဲ့ပါတယ်။ဂျနီဘာမှာ9နာရီကြာစိတ်ဆက်ဆွေးနွေးပြီးတဲ့နောက်ကြီးကြီးမားမားအောင်မြင်မှုလက္ခဏာမပြပေမဲ့ရုရှားနဲ့အမေရိကန်နှစ်ဖက်စလုံးကဆက်လက်ဆွေးနွေးကြဖို့ကံလန်းခဲ့ကြပါတယ်။အနောက်လိုလာတဲ့အိနေချင်းယူကရိန်းအပေါ်ရုရှားရဲ့ကျူးကျော်မှုတွေဖြစ်လာနိုင်ခြေတွေကိုစိုးရိမ်တဲ့အတွက်အခုလိုအခြေတင်ဆွေးနွေးပွဲတွေဖြစ်ပေါ်လာခဲ့တာဖြစ်ပါတယ်။မော်စကိုဟာဝါရှင်တန်နဲ့၎င်းရဲ့ NATO မှာမိတ်တွေထံမှကျယ်ပြန့်တဲ့လိုက်လျောမှုတွေကိုတောင်းဆိုထားသလိုအပြန်အလှန်အားဖြင့်တစ်ဖက်ကလည်းဘလို့တိုက်ခိုက်မှုမျိုးအတွက်မဆိုပြင်းထန်တဲ့ပိတ်ဆို့အရေးယူမှုတွေနဲ့
တုံ့ပြန်သွားမယ်လို့ချိန်ချောက်ထားပါတယ်။ရုရှားလက်ထောက်နိုင်ငံရေးဝန်ကြီးဆာဂျီရိုင်ယာကော့ဖ်ကယခုလိုစိုးရိမ်မှုတွေဟာအကျဉ်းမြစ်မရှိကြောင်းဆွေးနွေးပွဲအတွင်းအမေရိကန်လက်ထောက်နိုင်ငံရေးဝန်ကြီးဝန်ဒီရှာမန်ကိုအာမခံပြောကြားခဲ့ပါတယ်။ကျွန်တော်တို့မှာအစီအစဉ်မရှိဘူး။ယူကရိန်းကိုတိုက်ခိုက်ဖို့ရည်ရွယ်ချက်မရှိဘူးလို့ကျွန်တော်ရဲ့လုပ်ဖော်ကင်ဘက်တွေကိုရှင်းပြခဲ့ကြောင်း၎င်းကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။ဒီကိစ္စတိုးမြင့်လာမှာကိုစိုးရိမ်နေဖို့အကြောင်းမရှိပါဘူးလို့၎င်းကဆိုပါတယ်။ရယ်ကော့ဖ်ကအမေရိကန်ဟာရုရှားအစိုးပြချက်တွေကိုအလွန်အလေးနက်ထားတယ်လို့မော်စကိုကလည်းဆွေးနွေးမှုတွေကိုဆက်လက်လှုပ်ဆောင်မှာဖြစ်တယ်လို့ထပ်လောင်းပြောကြားခဲ့ပါတယ်။ယူကရိန်းနယ်စပ်ကိုဘာကြောင့်တက်အင်အားတသိန်းလောက်ချထားသလဲဆိုတဲ့မေးခွန်းနဲ့ပတ်သက်ပြီးဖြည့်ရှင်းချက်တစုံတရာမရကြောင်းနဲ့ရုရှားဘက်ကကျူးကျော်မှမဟုတ်ကြောင်းခိုင်မာတဲ့တက်တည်ပြနိုင်တာမျိုးမရှိဘူးလို့ဝန်ဒီရှာမန်ကဆိုပါတယ်။ဒီအကဲဖြတ်ချက်မျိုးကိုပင်တဂွန်မှာထပ်ခါတလဲလဲပြုတ်လုခဲ့ပြီးဖြစ်ကြောင်းနဲ့မော်စကိုရဲ့တပ်ဖွဲ့ဝင်များချထားမှုအနေအထားကြီးကြီးမားမားပြောင်းလဲမှုမရှိကြောင်းပြောခွင့်ရဂျွန်ကာဘီကဆိုပါတယ်။ဒုံးကြီးများနေရာချထားမှုနဲ့လေ့ကျင့်မှုများကိုအရှိန်လျှော့ချဖို့ရှာမန်ကရုရှားနဲ့အပြန်အလှန်ကမ်းလှမ်းမှုတွေပြုလုပ်ခဲ့ပါတယ်။မြန်မာရဲ့ဇန်နဝါရီလ23ရက်နေ့လယ်12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။မြန်မာပြည်သူပြည်သားပေါင်းဘေးရန်နဲ့အမျိုးမျိုးကနေကင်းဝေးကြပါစေခင်ဗျာ။